မင်္ဂလာပါ။အဲဒီနေ့စက်တင်ဘာတလတာတော့ဗောနော်6လပိုင်းကျွန်တော်2022ခုနှစ်တလတာတော့ကျွန်တော်တို့တဲတော့နဲမိတ်ဆွေတို့ရဲ့ကန်ဒီမာကိုဖတ်ကြမယ်အစီအစဉ်နဲ့ဖြစ်ပါတယ်။ကြာပရိသသမီးတွေကိုပိုင်လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးကြာနေတဲ့ကက်က The Lover ကကြာနေတယ်ဒါကြောင့်မလို့ခဏကကျွန်တော်ပြောလို့ပဲလုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးတော့အောင်မြင်တယ်။ဒါပေမဲ့ကိုယ့်ရဲ့ကျင့်ဝတ်နဲ့ညီအောင်နေထိုင်ဖို့အတွက်လိုအပ်တယ်။နော်။လုပ်ငန်းကျင့်ဝတ်နဲ့ညီနေတွေ့ရတော့ကိုယ့်ရဲ့လုပ်ငန်းအောင်မြင်နေအောင်ပါပဲ။ဆိုရာစီးပွားရေးကျင့်ဝတ်လူကျင့်ဝတ်စီးပွားရေးကျင့်ဝတ်ဆိုတဲ့အဲ့ကျင့်ဝတ်တွေကိုတော့မဖောက်ပြန်နဲ့။ဘာ deliver ဆိုတဲ့ကက်ကသူတို့နေစိတ်ချမ်းသာတယ်အေးချမ်းနေတာရတယ်။ဒါပေမဲ့ဘုရားသခင်ပြည့်မြတ်ထားတဲ့အသီးကိုစားတဲ့အချိန်ကနေစပြီးတော့အာတန်နဲ့အင်ဝါဟာအဲကျွန်တော်အပြစ်ပေးခြင်းခံရတဲ့လူမျိုးပေါ့နော်။အဲ့တော့အလောင်းကစားတော်မဆနဲ့။နော်။ဥပဒေပြင်ဘက်ကလုပ်ငန်းတွေကိုတော့မလုပ်နဲ့နော်ကိုပုံမှန်လုပ်နေကြအလုပ်ကိုပဲတည်တည်ချာချာလှုပ်ဆောင်မှုတော့လိုအပ်တယ်ဒီကက်ဟာတနည်းအားဖြင့်ပြောမယ်ဆိုရင်တော့ကံကောင်းခြင်းကိုယူဆောင်လာတဲ့ကက်ဖြစ်ပါတယ်မလုပ်တဲ့မလုပ်ထိုက်တဲ့အလုပ်ကိုတော့မလုပ်ဖို့အတွက်ကိုအနေနဲ့စင်ချင်ဖို့အတွက်လိုအပ်တယ်ကံတရားကတော့ကိုလုပ်ငန်းအောင်မြင်ဖို့အတွက်ကတော့ပေးနေပြီလုပ်ငန်းအောင်မြင်တဲ့အခါမှာကျွန်တော်တို့အောက်ခြေမလွတ်ဖို့အတွက်တော့လိုအပ်နေမယ်နော်တချို့ငွေလေးရှိလာပြီတော့အောက်ခြေနဲ့လွတ်ချင်တယ်နော်ငွေမရှိတော့တော့ပတ်စံရောက်ဖို့အတွက်ဘုရားတရားလုပ်တယ်အဲ့တော့ငွေရှိလာတော့ဘုရားတရားကိုပြစ်ပြီးတော့ရှက်ကြီးဆိုင်ရောက်သွားတာမျိုးတော့မလုပ်ပါနဲ့เนาะအဲ့တော့အတက်တိုင်ဆုံးကျွန်တော်အနေနဲ့လုပ်ငန်းပို့ပြီးတော့အဆင်ပြေစေခြင်းနဲ့ဆိုရင်တော့အရက်သေးစားအနေနဲ့ပတ်သက်ပြီးကင်းကင်းရှင်းရှင်းနေထိုင်ဖို့အတွက်လိုအပ်တယ်ဖြစ်နိုင်မဲ့သော၅ပါးတိလာထဲမှာကိုနိုင်တလောက်တိလာတွေစောက်ထိန်ပြီးတော့နေမဲ့ဆိုရင်တော့ကိုတော့ပို့မို့ပြီးတော့လုပ်ငန်းအောင်မြင်မှုပို့အားကောင်းတာပေါ့เนาะပြီးတော့ဆက်သူရှယ်ယာနဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုရင်လှုပ်ဆောင်လို့ရတယ်ညီကောင်မတော်ဘာနဲ့ကျွန်တော်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးလှုပ်ဆောင်မှုကြံစီထားတာရှိတယ်ဆိုရင်လည်းပို့မို့ပြီးတော့လှုပ်ဆောင်မယ်ဆိုကိုတော့ပို့ကောင်းတယ်ကုန်တယ်ပွဲစားရင်လည်းပတ်သက်ပြီးအကျိုးဖြစ်ထွမှုအားကောင်းနေတယ်လုပ်ငန်းတွေမှာကိုမျက်နှာနဲ့ပဲဖြစ်ဖြစ်ပေါ့နော်မျက်နှာပွင့်လင်းလာတဲ့အတွက်ကြောင့်မို့ရောင်းမဝယ်ပန်းနေတယ်အားကောင်းလာပါလိမ့်မယ်လာမယ့်6လပိုင်းပါလာရင်ငွေကြေးကိစ္စမထင်မှတ်ထားမဲ့ငွေကြေးတက်ကလိန်လေခံရတာမျိုးတွေကိုသုံးဆွဲနေတဲ့ပစ္စည်းတွေကနေစင်ပျက်စီးလို့ပြင်ရတာမျိုးဥပမာကားမောင်းနေတဲ့ကားပြက်လို့ကားပြင်ရတာမျိုးတွေဒီလိုငွေထွက်ပေါက်တယ်ငွေကြေးကိစ္စရည်နဲ့ပတ်သက်ပြီးတော့ပေါ့နော်မထင်မှတ်ထားမဲ့ကိုလည်းကြိုတွေးထားတာပေါ့လေကားဘိန်းပေါက်လို့လည်းကားဖားတာလည်းငွေကုန်တာပဲပေါ့ဒါပေါ့ကားအင်ဂျင်တစ်ခုဖြစ်သွားရင်လည်းပြင်ရတာပဲပေါ့နော်ဒီလိုမျိုးလေးတော့နည်းနည်းလေးကြုံတွေ့လာတတ်တယ်ဒါကြောင့်မို့ငွေကိုတခြားလူကိုယုံကြည်ပြီးတော့ငွေကြေးယုံကြည်မှုလွန်ကဲတာမျိုးတွေတိတ်မလုပ်ပါနဲ့သူများကိုငွေတော့ပေးခိုင်းလိုက်တယ်အဲသူများကိုငွေကြေးကိစ္စရည်နဲ့ပတ်သက်ပြီးတော့ဟိုယုံကြည်အပ်တဲ့နေအဲ့လိုရှောက်လုပ်တဲ့အလုပ်တွေမလုပ်ပါနဲ့ကိုကကိုပဲအေးစိမ့်နေပါအဲပြီးွားတဲ့ခါကျရင်ခဏကျွန်တော်ပြောလို့ပေါ့နော်ငွေကြေးကိစ္စရည်နဲ့ပတ်သက်ပြီးတော့နည်းနည်းလေးမထင်မှတ်ထားတဲ့အပြောင်းအလဲမှာငွေကုန်ကြေးကြအနေချင်းဖြစ်နိုင်ပါတယ်ဥပမာခဏကျွန်တော်ပြောလို့ပေါ့နော်ကားပြက်လို့ကားပြင်ရတာဆိုင်ကပြက်လို့ဆိုင်ကပြင်ရတာစသဖြင့်ဒီလိုမျိုးတွေတွေ့ကြုံလာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ရောက်ဝေးမှာရှိနေတဲ့ကိုယ့်ရဲ့မိသားစုဝင်တဦးတယောက်ကိုငွေချီးရတာဖြစ်သူ့ကိုငွေကြေးကိစ္စကူညီပေးရတာဖြစ်ဖြစ်အဲ့ဒါလေးတော့အနေချင်းရှိလာနိုင်တယ်ကျမရဲ့ကိစ္စအိမ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ယောဂအဟောင်းအနာဟောင်းထောက်လဲဖောက်ပြန်ပြန်ဖြစ်တတ်ပါတယ်ယောဂအခန့်ရှိနေတဲ့လူနည်းနည်းဂယုဆိုင်ပါယောဂအဟောင်းရှိနေတဲ့လူနည်းနည်းလေးဂယုဆိုင်ပါအဲယောဂပြန်ဖောက်တတ်ပါတယ်ဥမာလေးပတ်နာတို့နှလုံးတို့အဆုတ်တို့စီးကျူတို့တွေးတို့တို့ဒီလိုရှိနေတဲ့လူတွေနည်းနည်းဂယုဆိုင်ဖို့အတွက်လိုအပ်တယ်နောက်ချက်ကတော့ဒီကျမကြီးကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းဒီမှာတော့ဟိုဟာစေဝါကုသနေတဲ့လူတွေဆရာဝန်အပြောင်းရွှေ့เนาะစေကံအပြောင်းရွှေ့စေယုံအပြောင်းရွှေ့တွေတွေ့ကြုံလာတတ်တယ်ဖာမပြနေတဲ့ဆရာဝန်နဲ့အဆင်ပြေလို့နောက်ဆရာပြောင်းရွှေ့တာမျိုးဖာမပြနေတဲ့စေကံနဲ့အဆင်ပြေလို့နောက်စေကံပြောင်းရွှေ့တာမျိုးဖာမပြနေတဲ့စေယုံမှာအဆင်ပြေလို့နောက်စေယုံပြောင်းရွှေ့တာမျိုးကျမကြီးညံ့နေတဲ့လူတွေအဲ့လိုအပြောင်းရွှေ့လေးတော့နည်းနည်းလေးမြင်ပါတယ်အခုလက်ရှိကျမကြီးကုနေတဲ့လူတွေဆရာအပြောင်းရွှေ့เนาะစေကံအပြောင်းရွှေ့စေယောင်အပြောင်းရွှေ့နည်းနည်းလေးမြင်ပါတယ်เนาะအဲ့တော့အခြေကိစ္စရည်နဲ့ပတ်သက်ပြီးတော့ဘေးတိုက်တိုက်တဲ့ချစ်သူနဲ့တွေ့မယ်เนาะကိုလုတ်တမယောက်ကတ်လိုက်တိုက်ဘေးတိုက်တိုက်တဲ့ကနန်းလိုဟာမျိုးတွေနဲ့တွေ့လိမ့်မယ်နည်းနည်းလေးခရီးဆိုင်ပါတော့ကျင်တာတော့ကျွန်တော်တို့ဒီ January တာသမီးတွေကအခြေကိစ္စတွေမှာချစ်သူရှိလို့ရှိမှန်းတော့မသိဘူးเนาะအဲ့တော့ကိုယ့်ရဲ့ချစ်သူကိုအချိန်ပေးမှုအားနည်းလာလိမ့်မယ်။ဂယုဆိုင်မှုအားနည်းလာလိမ့်မယ်။နော်။အဲ့တော့တကယ်ကြီးအပေါင်းအသင်းကြားတဲ့ပေါ့နေတဲ့သူနဲ့အစင်ရောပြည့်ရလားဆိုရင်မေးတဲ့ပုံစံမျိုးတိဖြစ်လာနိုင်တယ်။ဒါဟာလည်းသူ့ရဲ့လုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့လှုပ်ဆောင်တာလည်းဖြစ်နိုင်တယ်။သူ့ရဲ့လူမှုရေးကိစ္စကိုအချိန်ပေးတာလည်းဖြစ်နိုင်တယ်။ကိုယ့်တမင်တကာပြစ်ထားတာလည်းဖြစ်ခြင်းဖြစ်နိုင်တယ်။ဘာပဲပြောကျွန်တော်တို့ဂျာဗရီသားသမီးတွေအခြေအကျိစ္စတွေမှာနည်းနည်းလေးအထီးကျန်ဆန်းတတ်တယ်။ကိုယ့်ရဲ့ချစ်သူပေါ်ကိုအားမလို့အားမရစိတ်တွေဖြစ်ပေါ်လာတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်လို့ကျွန်တော်နေနဲ့သုံးသပ်ပြီးတော့ဟောကြားပေးချင်ပါတယ်။အဲ့တော့ကျွန်တော်တို့နောက်ထပ်တွေ့ကြုံလာမယ့်ဂျာဗရီသားသမီးတွေရဲ့ကျွန်တော်တို့ရဲ့ဒီအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ဟောကြားပေးချင်ပါတယ်။
အဲ့တော့ဒီကိစ္စတွေမှာတော့မိမတူတူယောက်ကြောင့်နည်းနည်းလေးကျွန်တော်တို့အဆင်မပြေဖြစ်တာမျိုးမိမဆိုတာခဏကျွန်တော်ပြောလို့တခြားမိမမဟုတ်ဘူးเนาะကို့အဖေကို့မိဘကို့အတော်စဖြစ်ပေါ့เนาะ928နဲ့ပတ်သက်တဲ့မိမပဲဖြစ်ဖြစ်1500နဲ့ပတ်သက်တဲ့မိမပဲဖြစ်ဖြစ်အဲ့ဒီမိမတွေကြောင့်အိမ်တော်ရေးတွေမှာနည်းနည်းလေးပြိပခဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်သူ့ဘက်ဆွေမျိုးကို့ဘက်ဆွေမျိုးတွေနဲ့ပတ်သက်တဲ့ပြဿနာအရှုပ်ရှင်းတွေဖြေရှင်းရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အဲမိသားစုဝင်ခရီးထွက်ဖို့တဲ့ကြံစီထားတဲ့ကိစ္စတွေအဆင်ပြေလာနိုင်တယ်နိုင်ငံခြားသွားတာပဲဖြစ်ဖြစ်ပေါ့နော်အဲခရီးထွက်တာပဲဖြစ်ဖြစ်ကြော်ရပဲဖြစ်ဖြစ်ပေါ့နော်ဒီလိုခရီးအသွားလာနဲ့ပတ်သက်ပြီးကြံစီထားတဲ့ကိစ္စတွေအောင်မြင်မှုတွေရရှိမယ်လို့သုံးသပ်ပြီးတော့ဟောကြားပေးချင်ပါတယ်။ဝန်ထမ်းတွေကြားနေတဲ့ကက်ကကျွန်တော်ဓာငါးလက်ကကြားနေတယ်။ဒီကက်ကတယောက်နဲ့တယောက်စစ်မြေပြင်မှာစစ်တိုက်ပြီးတော့စစ်ပွဲပြီးဆုံးပြီးတော့အောင်နိုင်သူကအောင်နိုင်ကြရှုံးသူကကြရှုံးပေါ့ဗျာ။စသဖြင့်ပေါ့နော်ဒီကက်ပေါ့။အဲ့ဒီကက်ကိုကျွန်တော်ပြောပြမယ်ဆိုရင်လုပ်ဖို့ကင်ဘက်ချင်းချင်းကြားထဲမှာတယောက်နဲ့တယောက်ယုံကြည်မှုတွေကင်းမဲ့နေတဲ့သူ့ကိုမယုံကို့သူမယုံဆိုတဲ့အပိုင်းကဏ္ဍကိုရောက်ရှိနေတတ်တယ်။ဒါကြောင့်မလို့အဲ့ဒီလုပ်ငန်းကိစ္စတွေမှာ तू ကလည်းကို့မယုံလို့ကိုကလည်းသူ့မယုံတဲ့အတွက်ကြောင့်မလို့တယောက်နဲ့တယောက်အလုပ်လုပ်တဲ့ခါမှာအစီအမံမှုတွေဖြစ်လာတတ်တယ်အလုပ်ကနေထွက်ချင်တယ်အလုပ်ပြောင်းချင်တယ်နော်စသဖြင့်ဒီလိုမျိုးစိတ်တွေပေါ်ပေါက်နေတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမဲ့ချင်းဒီပိုင်းခြားတစ်ခုဖြစ်ပါတယ်အလုပ်လုပ်နေတဲ့ဟိုမပျော်ရွှင်တာကျွန်တော်ပြည်သားသမီးတွေပဲနော်လုပ်တာလုပ်နေတာစိတ်ကမပျော်ရွှင်ဘူးလစာရလို့တာလုပ်နေတာဘာမှတက်တက်ကြွကြလုံဆောင်ခြင်းမရှိဘူးဟိုတာဝန်ဝတ္တရားရလုံဆောင်နေတာပဲရှိတဲ့အတွက်ကြောင့်မလို့လုပ်ငန်းမှာမွေးလျော်မှုပိုင်းအားနေနေလေဒါကြောင့်မို့ကိုယ်စန္ဒအရင်ပြောင်းချင်ရွှေ့ချင်စိတ်ရှိတယ်ဆိုရင်ကိုးလာပိုင်းမှာပြောင်းရွှေ့လိုက်တာအကောင်းဆုံးဖြစ်နိုင်မယ်လက်ရှိလုပ်မှာကျွန်တော်ပြောတဲ့အတိုင်းဖြစ်နေမယ်ဆိုရင်ဆက်မလုပ်ပါနဲ့လုပ်ငန်းပြောင်းဖို့အတွက်ကိုဥတည်လိုက်ပါနော်တောက်ရသားသမီးတွေကိုယ်ပိုင်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ကြာနေတဲ့ကက်ကဒဘောကကြာနေတယ်လုပ်ငန်းလုပ်တဲ့အခါမှာတက်တက်တသားလုံဆောင်ပါနော်အားမနာပါနဲ့တောက်ရသားသမီးတွေတော့အာနာလို့ခါပါတာမဟုတ်ပတ်စံအကုန်ကုန်သွားလိမ့်မယ်အဲ့တော့တောက်ကြသားသမီးတွေလုပ်ငန်းလုပ်တဲ့ခါမှာအာမနာပါနဲ့ပြက်ပြက်သားသားလှုပ်ဆောင်ပါတည်တည်ချာချာလှုပ်ဆောင်ပါအောင်မြင်လိမ့်မယ်လို့ကျွန်တော်အနေနဲ့သုံးသပ်ပြီးဟောချင်တယ်တောက်ကြသားသမီးတွေရဲ့အာနာမှုတွေဟာကိုယ့်ရဲ့လုပ်ငန်းတွေမှာထိခိုက်မှုတွေဖြစ်လာနိုင်တယ်နော်ပြီးတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတောက်ကြသားသမီးတွေနည်းနည်းလေးအာရုံစိုးစိုက်မှုထားပါတောက်ကြသားသမီးတွေကိုယ့်ရဲ့လုပ်ငန်းအပြင်တခြားလုပ်ငန်းတွေမှာဟိုလိုမျိုးပေါ့လုံးနှစ်ခုသုံးခုပြန်ယူလှုပ်ဆောင်တာမျိုးတွေတက်နိုင်ဆုံးတောက်ကြသားသမီးတွေရှော့ပေးပါတခုခုအားထည့်ပါနော်ဟိုကလည်းလှုပ်ချင်တယ်ဒါလေးလှုပ်ချင်တယ်မလုပ်ပါနဲ့တောက်ကြသားတခုတခုတည်တည်ချာချာလှုပ်ဆောင်ပါအားနာမှုမထည့်ပါနဲ့ဒါဆိုရင်တော့တောက်ကြသားသမီးတွေလာမဲ့ကိုလာပိုင်းမှာကိုယ့်ရဲ့ဝေကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ဖြစ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ဖြစ်ဖြစ်အောင်မြင်မှုကောင်းတွေရရှိလာနိုင်တဲ့အချိန်တွေအပိုင်းခြားတစ်ခုဖြစ်ပါတယ်တခါကဝေကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့တောက်ကြသားသမီးတွေလာမဲ့ကိုလာပိုင်းမှာအောင်မြင်မယ်နော်အစီအမံမှုကောင်းနေရရှိလာမယ်ထီထိုးခြင်းတောက်ကြသားသမီးတွေကိုလာပိုင်းမှာထီထိုးကျွန်တော်လည်းထိုးမယ်နော်အဲ့တော့ထီပေါက်တာတွေချဲပေါက်တာတွေစသဖြင့်ပေါ့နော်သားသမီးကြော့တာတွေဒီလိုငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ကံကောင်းမှုတွေတောက်ကြသားသမီးတွေရရှိလာနိုင်တယ်အဲခဏပြောပျောက်ရှနေတဲ့ငွေကြီးကိစ္စတွေပြန်ရဖို့အတွက်ငွေကြီးကိစ္စတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးငွေကြီးငွေကြံတွေဒါတွေပြန်လည်ပြီးတော့ဝင်လာနိုင်တယ်ဒါကြောင့်မို့တောက်ကြသားသမီးတွေလာမယ်ကိုလာပိုင်းမှာကိုယ့်ရဲ့ငွေကြီးကိစ္စဟာအခု၈လပိုင်းလောက်မခက်ခဲဘူးအဆင်ပြေမှုတွေရရှိလာနိုင်တယ်အဆင်ပြေမှုအတိုင်းတာတော့သူ့အတူကြွားကောင်းကြွားပါပေါ့ဗျာနော်ဒါပေမဲ့၈လပိုင်းနဲ့မတူတဲ့ငွေကြီးထူးခြားမှုအဆင်ပြေမှုကိုတော့တွေ့ကြုံလာမယ်အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်ကျမကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့တောက်ကြသားသမီးတွေအနေနဲ့ကျွန်တော်အထူးမှကျင်တာတစ်ခုကတော့ခြေလက်ပိုင်းနဲ့ပတ်သက်ပြီးတော့နည်းနည်းခရုဆိုင်ပါဟောပါခြေလက်ထိကြိုက်တန်ရာရတာပဲဖြစ်ဖြစ်ဒီကရှာနာရတာပဲဖြစ်ဖြစ်အနေချင်းတွေ့ကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။နောက်တစ်ခါကျွန်တော်တို့ဒီအေးအေးပေါ့နော်။အေးအေးမိတာမျိုးအဆုပ်အေးပတ်တာမျိုးနှာချီတာမျိုးချောင်းဆိုးတာမျိုးကြီးမားတဲ့ယောဂမဟုတ်ဘူး။တို့တော့တင်းငယ်တဲ့ယောဂတွေခဏခဏဆိုလို့ဖြစ်တတ်တယ်။ဒီနေ့နှာချီတယ်၊မနက်ပိုင်းချောင်းဆိုးတယ်၊နက်ပိုင်းကြရင်ခြေလက်တစ်ခုထိတယ်ဒီလိုတင်းတင်းဖွဲ့ဖွဲ့လေးတွေနော်ဖြစ်ပေါ်တတ်တယ်။ကြီးကြီးမားမားဖြစ်တာမဟုတ်ဘူး။အဲ့ဒါကလည်းသတိမမှုဂူမမြင်ဆိုတဲ့အတိုင်းပဲကိုယ့်ရဲ့နမောနမေနိုင်မှုကိုယ့်ရဲ့ကျမယုံဂယုဆိုင်မှုတွေကြောင့်ဖြစ်တာတောက်ကြသားသမီးတွေဒါကြောင့်မလို့ကိုယ့်ရဲ့ကျမယုံနည်းနည်းလေးဂယုဆိုင်ဓမ္မောနမေသိပ်မနိုင်နဲ့ဒါဆိုရင်ကျမကြီးကသူ့အတူကောက်ရနိုင်မယ်လို့သုံးသပ်ပြီးဟောကြားပေးခြင်းပါလေအခြေအကျိစမှာတော့တောက်ကြသားသမီးတွေကြာနေတဲ့ကက်ကကျွန်တော်တို့ the devil ကကြာနေတယ်ဒါတစေတကောင်ရဲ့ဖမ်းယူခြင်းညှို့သားခြင်းဆိုတဲ့နဘိတ်ပုံရိပ်မျိုးကိုတောက်ကြသားသမီးတွေပိုင်ဆိုင်ထားရတယ်အဲ့တော့ကျွန်တော်ပြောချင်တာကဒီကက်မာကတယောက်နဲ့တယောက်မယုံကြည်မှုတွေအဲတယောက်နဲ့တယောက်ကျွန်တော်တို့ဘယ်လိုခေါ်မလဲ
အစိုးမြေဝါဒတွေအမတများနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်တော့ the devil လို့ပြောတဲ့အတွက်ကြောင့်မလို့ဒီတရက်တစေပေါ့နော်6လက်ချင်းပူပေါင်းချင်းမကောင်းဆိုးဝါပေါ့နော်မကောင်းဆိုးဝါကိုဖော်ပြထားတဲ့အတွက်ကြောင့်မလို့အကောင်းမြင်စိတ်တဲ့အစိုးမြင်စိတ်များနေတဲ့ကိုချစ်သူပေါ့ပဲဖြစ်ဖြစ်ပေါ့နော်ကိုချစ်သူကကိုယ့်ပေါ်မှာပဲဖြစ်ကိုကသူ့ပေါ်မှာပဲဖြစ်ဒီအချိန်ရဲ့ relationship ကြားထဲမှာတယောက်နဲ့တယောက်အစိုးမြင်ဝါဒတွေအမှန်တည်းများနေတယ်နော်တဖြည်းဖြည်းနဲ့တယောက်နဲ့တယောက်အဆင်မပြေမှုတွေဖြစ်လာနိုင်တယ်ဒါကြောင့်မလို့အစိုးမြင်ဝါဒကနေအကောင်းမြင်ဝါဒကိုပြောင်းလဲပစ်ဖို့တော့လိုအပ်နေပဲတာယာသာသီးတွေပြောင်းလဲမှုအချိန်မမီဘူးဆိုရင်တော့ဒီကတ်ထဲမှာပြတ်တာတွေအတိုင်းပဲဟုတ်ပြီနော်တစ်ဖက်မှာရှိတဲ့ကောင်မလေးကလည်းတန်ကျိုးခက်ခဲထားရတယ်တစ်ဖက်မှာရှိနေတဲ့ကောင်လေးကလည်းတန်ကျိုးခက်ခဲထားရတယ်အပေါ်မှာရှိနေတဲ့ကျွန်တော်တတိပတ်ကသူတို့တယောက်ကိုကြီးစိုးနေတယ်။အဲ့တော့အခြေအကျိစမှာတယောက်နဲ့တယောက်အကောင်းမြင်ဝါဒတွေနဲ့ကျွန်တော်ကျင့်သုံးပြီးသွားမယ်ဆိုရင်တော့ကံကောင်းမယ်။တယောက်နဲ့တယောက်အကောင်းမြင်ဝါဒမဟုတ်ဘဲနဲ့အဆိုးမြင်ဝါဒနဲ့သွားမယ်ဆိုရင်တော့ကျွန်တော်တို့ဒီအခြေအကျိစမှာဘလို့မှညှိနှိုင်းလို့မရတဲ့အထိဖြစ်ပေါ်သွားနိုင်တယ်လို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးချင်ပါတယ်။အမှန်တည်းပြောမယ်ဆိုတော့တောက်ကြသားသမီးဒီအခြေအကျန်သိပ်မကောင်းဘူး။အဲ့တော့အိမ်တော်ကြီးကိစ္စအိမ်တော်ကြီးကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းတွေမှာတော့တောက်ကြသားသမီးတွေနားလည်မှုတဘောထားခြင်းတွေကွဲလွဲမှုတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတယ်။မိသားစုပြဿနာဖြေရှင်းပေးရတတ်ပါတယ်။ပြီးသွားတဲ့ခါကျရင်သူများလှုပ်ထားတဲ့ကိစ္စမစီမဆိုင်ကိုပါပါဝင်ပတ်သက်ပြီးတော့ဖြေရှင်းပေးရတာမျိုးတွေနော်ပဲကြီးလော့ကြတဲ့စားညက်တာမျိုးတွေတောက်ကြသားသမီးတွေကြုံတွေ့လာတတ်တယ်။ဒါကြောင့်မလို့ဟိုနေရာလဲဝင်ပါခြင်းနဲ့ဒီနေရာလဲဝင်ပါခြင်းနဲ့တောက်ကြသားသမီးတွေတိတ်မလို့ပါနဲ့။ကို့ဘော်ကိုကျေးဇူးမတင်တဲ့အပြင်ကို့ဘာအပြစ်တင်ဝေဖန်တာမျိုးတွေဖြစ်ပေါ်တတ်တယ်ကိုကူညီထားတဲ့လူတွေကို့ကိုပြန်လဲပြီးတော့ကျေးဇူးမဲ့အချိန်ပေါ့နော်အဲ့တော့ကိုကတော့ကျေးဇူးတင်ခံခြင်းလို့ကူညီလိုက်တာပေါ့ကိုကတော့သူကောင်းစားပါစေဆိုတဲ့စိတ်နဲ့ကူညီပေးလိုက်တယ်ဒါကတော့အိမ်တော်ရင်းပြောတဲ့အတွက်ကြောင့်မလို့ကို့အတိုင်းဝိုင်းလိုပဲပြောရမှာပေါ့တစိမ့်လို့မဟုတ်ဘူးနော်အိမ်တော်ရင်းနဲ့ပတ်သက်တဲ့ကတ်ကြနေတဲ့အတွက်ကြောင့်မလို့ကို့အတိုင်းဝိုင်းကိုပဲကိုသားပြုပြီးပြောခြင်းဖြစ်ပါတယ်ကိုကတော့သူတို့အဆင်ပြေစေခြင်းနဲ့စိတ်နဲ့ကူညီပေးလိုက်တယ်ဒါပေမဲ့သူတို့ကပါကို့ကိုကြေးပြန့်ဆွတဲ့ပုံစံမျိုးတွေဖြစ်လာနိုင်တယ်ဒါကြောင့်မလို့တရသာသမီးတွေအိမ်တော်ကြီးကိစ္စမှာနားလည်မှုသဘောထားတွေကွဲလဲတဲ့အမျိုးတွေတယောက်နဲ့တယောက်အမြင်မကြည်နေတာမျိုးတွေသူများကိစ္စကြတဲ့ဝင်ဖြေရှင်းပေးရတာမျိုးတွေကိုယ့်ဘက်ကစေတနာနဲ့ပြန်ကူညီတာကိုကိုယ်ဝေဒနာဖြစ်အောင်ပြန်လုပ်တာမျိုးတွေတောက်ကြသာသမီးတွေကြုံတွေ့လာမယ်ကျေးဇွတ်တာကျေးဇူးကိုကျေးဇွတ်တာနော်အဲ့တော့တောက်ကြသာသမီးတွေကျွန်တော်တို့ဝန်ထမ်းတွေအနေနဲ့ပတ်သက်ပြီးတော့ဟောကြားပေးခြင်းနဲ့ကြနေတဲ့ကတ်ကဒဒက်စ်ကတ်ကြတယ်ဒါကြောင့်လက်ရှိလုပ်နေတဲ့အလုပ်တွေအလုပ်ပြုတ်တာအဖြစ်အလုပ်နားတာအဖြစ်အလုပ်ထွက်တာအဖြစ်စူးစမ်းနေတဲ့လူတွေအကုန်အဆင်ပြေတယ်။အဲ့တော့အလုပ်ပြုတ်ခြင်းနဲ့အလုပ်ထွက်ခြင်းနဲ့အလုပ်နားခြင်းနဲ့လူတွေအကုန်အဆင်ပြေတယ်။အလုပ်ရခြင်းနဲ့လူတွေအတွက်တာနည်းနည်းခက်ခဲတာ။ဒီလုပ်ငန်းတစ်ခုကိုအဆုံးသတ်မယ်ဆိုတဲ့လူတွေအတွက်ကတော့ဒါမဲ့6လပိုင်းမှာလွယ်လွယ်ကူကူအဆုံးသတ်ရလိမ့်မယ်။နော်။ဘာဖြစ်လဲကြနေတဲ့ကက်ကဒက်စ်ကတ်ကြနေတာပေါ့နော်။အဲ့တော့လုပ်ငန်းတွေမှာလည်းတောက်ကြသားသမီးအဆင်ပြေမှုအမှန်တန်နည်းပါတယ်။ဟိုဟာကိုက်အဆင်မပြေဒီဟာကိုက်အဆင်မပြေကိုလုပ်တဲ့လုပ်ငန်းတွေအကုန်လုံးလွယ်လွယ်မမလုပ်ရတယ်ခဏခဏပြန်ပြင်ရတယ်အတိတ်ကနေပြန်စားရတယ်နော်ဥပမာစာစီစာရိုက်ဆိုကြပါစို့တစားတစောင်းလုံးရိုက်ပြီးတော့မှမှားပြီးအစားအနေပြန်ရရတာမျိုးပေါ့နော်လုပ်ငန်းကိစ္စမှာလည်းကိုတည်တည်ချာလုံဆောင်တယ်အဆုံးသက်ကြမှာမှားပြီးတော့အစားအဆုံးပြန်ပြီးပြင်ပြီးလုံဆောင်ရတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်မလို့လုပ်ငန်းတွေမှာလည်းစိတ်နဲ့လူနဲ့မကတ်နေတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတယ်။တောက်ရသားသမီးတွေကျွန်တော်ပြောချင်တာတော့လုပ်ငန်းကိစ္စတွေမှာတော့သတိနည်းနည်းလေးထားပါ။မီးမမွေးပါနဲ့။ဘာလဲဆိုအောက်ဆီဂျင်အပြည့်ရှိနေပြီ။ဂတ်စ်အပြည့်ရှိနေတဲ့ထဲကိုမီးစာလေးတစ်ခုဝင်သွားတာနဲ့ဖုံးဆိုထားပေါက်သွားလိုက်တယ်။အဲ့တော့အတက်နိုင်ဆုံးလုပ်ငန်းတွေမှာပြဿနာမရှာပါနဲ့တောက်ရသားသမီးတွေ။ကိုရှာလိုက်တဲ့ပြဿနာကိုအလုပ်ထွက်ဖို့အတွက်ဖြစ်သွားနိုင်တယ်။ကိုရှာလိုက်တဲ့ပြဿနာဟာကိုနာမည်ပြတ်ဖို့အတွက်ဖြစ်သွားနိုင်တယ်အတက်နိုင်ဆုံးတောက်ကြသားသမီးတွေလုပ်ငန်းကွင်မှာပြဿနာနဲ့ကိငင်းရှင်းရှင်းနေထိုင်နိုင်အကောင်းဆုံးဖြစ်နိုင်မယ်လို့အကြံပြုချင်တယ်စနေသားသမီးတွေကိုပိုင်လုပ်ငန်းကိစ္စနဲ့ပတ်သက်တဲ့အပိုင်းတွေမှာအမှန်တမ်းအမှန်ကန်ကောက်ပါတယ်လုပ်ငန်းတွေတိုးချက်မလားအဆင်ပြေမှုတွေရရှိလာမယ်နော်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အောင်မြင်မှုတွေဟာအရင်အထက်ပုံမှုပြီးတော့တိုးတက်ခြင်းတွေအောင်မြင်ခြင်းတွေရရှိမယ်ဒါလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးပြောတာနော်လုပ်ငန်းအောင်မြင်မယ်လုပ်ငန်းတိုးတက်မယ်အဆက်အသွယ်ကောင်းနေတဲ့ပတ်သက်ပြီးတော့စနေသားသမီးတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ရက်ဝေးရလူတွေနဲ့တွဲဆက်ပြီးတော့လှုပ်ဆောင်တာမျိုးတွေလူမျိုးခြားဘာသာခြားတွေနဲ့ပတ်သက်ပြီးတွဲဆက်ပြီးလှုပ်ဆောင်တဲ့လုပ်တွေအမှန်တအားကောင်းပါတယ်။နိုင်ငံခြားရေးရာနဲ့ပတ်သက်ပြီးတော့လှုပ်ဆောင်မဲ့ကိစ္စတွေနိုင်ငံခြားထွက်မဲ့လူတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးစူးစမ်းကြံစည်ထားတဲ့လူတွေနိုင်ငံခြားထွက်ရလိမ့်မယ်။ဒါကြောင့်မလို့အလောက်ကန်ကိစ္စတွေနဲ့ပတ်သက်ပြီးတော့အားရစရာအမှန်တကောင်းပါတယ်။တို့တော့မွေကြီးကိစ္စအိမ်နဲ့ပတ်သက်တဲ့ဘက်မှာစနေသားသမီးတွေကကြာနေတဲ့ကတ်အားဖြစ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဓာတ်ရှိချောင်းဆိုတဲ့ကတ်ကြာနေပါလေ။ဒါကြောင့်မလို့ငွေကြီးအလင်ခံထိရတတ်တာမျိုးအမှတ်မတင်ပဲငွေကြီးဆုံးရှုံးတာမျိုးတွေဖြစ်ပေါ်လာတတ်တယ်။လုပ်ငန်းမှာအောင်မြင်နေပေမဲ့
ငွေကြီးကိစ္စတွေမှာကန့်ညံ့နေတယ်ကိုငွေနဲ့ကိုပူရတယ်ကိုငွေနဲ့ကိုပင်ရတယ်เนาะဒါကြောင့်မို့ကိုငွေကြီးနဲ့ကိုပူပင်ရတာမျိုးတွေကိုငွေကြီးနဲ့ကိုတောခရောက်ရတာမျိုးတွေစနေသားသမီးတွေ့ကြုံလာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မို့အတက်နိုင်ဆုံးခရူးဆိုင်ပါလို့ကျွန်တော်အနေနဲ့သုံးသပ်ပြီးဟောကြားပေးခြင်းတယ်နောက်တစ်ခါအကျွေးရစရာရှိတာတွေအကျွေးစရာเนาะငွေချီထားတာဖြစ်လုပ်ငန်းအကျွေးပဲဖြစ်ဖြစ်ပေါ့เนาะဒီကိုလာပိုင်းမှာသူတို့ဆီကနေစင်ငွေတောင်းတာအကျွေးပြန်ဆက်ပါလို့ပြောတာเนาะမလုပ်ပါနဲ့เนาะအတက်နိုင်ရယ်ဆိုနောက်ထပ်ငွေတွေလည်းထပ်မချီးပါနဲ့အချီးကမလုပ်ပါနဲ့စနေသားသမီးတွေเนาะအချီးကလုပ်မယ်ဆိုရင်ငွေကြီးဆုံးရှုံးသွားနိုင်တယ်ငွေရှိဆုံးရှုံးမှုအတွက်အမတန်အမတန်လွယ်ကူနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ငွေကြီးကမကောင်းဘူးကံကိုယုံပြီးတော့စူးပုံနေပြီးနှလုံးတီထိုးအိမ်ပါပေါင်ရမယ်เนาะအဲ့တော့အလောင်းကစားလေးလက်ရှောင်ပါတစ်ဖက်မှာငွေကြီးကကံမကောင်းလို့နှလုံးတီလေးများရမလားဆိုစမ်းထိုးကြည့်လိုက်တယ်နှလုံးတီထိုးကောင်မှာအိမ်တိုင်မှာချွတ်ရောက်ရတဲ့ပုံစံမျိုးဆိုစနေသားသမီးကိုပဲပြောတာเนาะအဲ့တော့ဘန်ကောက်တော့မလို့လားကိုလေကျွန်တော်ဘန်ကောက်သွားတဲ့အကြောင်းတခုမှမပါပါဘူးအဲ့တော့စနေသားသမီးတွေငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ကြီးဆိုင်ပါကျမကြီးကိစ္စဝမ်ပိုက်ကိစ္စအားနေတယ်เนาะဝမ်ပိုက်ကိစ္စတော့အမျိုးသမီးဆိုရင်လို့ရှိရင်ကျွန်တော်ဒီအမျိုးသမီးရေးရတဲ့ပတ်သက်တဲ့အပိုင်းတွေပါအကုန်လုံးဆိုလိုခြင်းဖြစ်ပါတယ်เนาะ Twitter ပိုင်းနဲ့ပတ်သက်ပြီးတော့အားနေတယ်เนาะပြီးသွားတဲ့ခါကျရင် one bite နာတာ one bite out တာเนาะအစာမကြေတာလည်းဖြစ်နိုင်တယ်အစာရင်လည်းဖြစ်နိုင်တယ်ဒါလေးကိုလည်းနည်းနည်းဂရုစိုက်ပါအခြေအကိစ္စမှာတော့စနေသားသမီးတွေကံကောင်းခြင်းတွေရရှိတယ်เนาะအခြေအစဉ်မပြေဖြစ်နေတဲ့လူတွေပြန်လည်ပြီးတော့အဆင်ပြေတင်းပြတ်လာနိုင်တယ်အခြေအကိစ္စမှာတယောက်နဲ့တယောက်နားလည်မှုတဘောထားချင်းကွဲလဲနေတာပြန်လည်ပြီးတော့အဆင်ပြေလာနိုင်တယ်နော်တကယ်လို့ပြက်စရာရှိတဲ့ချစ်သူတွေလည်းဘာမှအဆနာမရှိပဲပြတ်သွားလိမ့်မယ်နော်အခုကျွန်တော်ဗီဒီယိုခေါ်နေတဲ့အချိန်မှာချစ်သူတွေပြက်မလို့လို့ဆက်မလို့လို့ဖြစ်နေတဲ့လူတွေမပူနဲ့6လပိုင်းဝင်တာနဲ့တခါလေအပြီးပြက်ပြီပဲနော်အဲ့တော့စနေသားသမီးတွေကျွန်တော်တို့ဒီအခြေအကိစ္စတွေနဲ့ပတ်သက်ပြီးတော့ပြန်အဆင်ပြေလာနိုင်တယ်နော်တကယ်လို့တယောက်နဲ့တယောက်ပြက်ဖို့အတွက်တေးထားတယ်အညှိုးသီးတွေရှိနေတဲ့လူတွေကတော့ဒီ6လပိုင်းမှာပြက်အဆင်မပြေလာနိုင်ဘူးယသိပြက်ပြတ်သွားနိုင်တယ်နော်အိမ်တော်ရဲ့ကိစ္စအိမ်နဲ့ပတ်သက်တဲ့အပိုင်းမှာတော့အိမ်တော်ဘက်နဲ့ကိုယ်နဲ့ကြားထဲမှာမိသားစုရေးရာကိစ္စခလီးကိစ္စဒီကိစ္စအိမ်နဲ့ပတ်သက်တဲ့အပိုင်းတွေမှာတယောက်နဲ့တယောက်နားလည်မှုတဘောထားချင်းကွဲလွဲတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ရက်ဝဲမှာရှိနေတဲ့ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းပဲဖြစ်ကိုယ့်ရဲ့မိသားစုဝင်ပဲဖြစ်မဟုတ်မမှန်တဲ့စကားတွေပြောဆိုခြင်းကြောင့်ကိုယ့်အမျိုးသားကိုယ့်ဘော်ပဲဖြစ်ဖြစ်ကိုယ့်အမျိုးသမီးကိုယ့်ဘော်မှာပဲဖြစ်ဖြစ်နော်တန်တရားစိတ်ဝင်တာတွေရန်ရှာတယ်ပြက်နာဖြစ်တာမျိုးတွေဖြစ်တတ်တယ်ဒီအချိန်မှာကိုယ့်ရဲ့အိမ်တော်ဘက်ကိုကိုထိန်းချုပ်ဝခတ်တဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်เนาะတချို့လာတယ်ယောက်ျားအရက်တောက်နေလို့ဆရာကြီးရတရားပေးပါမရဘူးเนาะအဲ့တော့မကောင်းမှုဒုစရိုက်မှာပျော်ရွှင်နေတဲ့အိမ်တော်ဘက်နဲ့ရမယ်ဆိုရင်တော့စိတ်ဆင်းရဲရမယ်เนาะကတ်ပြဘာကတ်ပြမရောကတ်အဲ့တော့မကောင်းတဲ့ဒုစရိုက်မှာเนาะအမအရက်သမားမရဆိုလို့ရှိရင်လည်းစိတ်ကြီးရမယ်စိတ်လျှော့ရမယ်နှလုံးတီထိုးထားတဲ့မိမရမယ်ဆိုရင်သူတို့ကိစ္စသူတို့ပြဿနာတွေလိုက်ရှင်းရမယ်ကိုယ့်ရဲ့အိမ်တော်ဘက်ရဲ့စိုးခြင်းကိုကောင်းကောင်းကြီးခံရမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်မို့အနေနဲ့များတော့စိတ်တော့ကရောက်ရတတ်ပါတယ်နောက်တစ်ခုကတော့ကျွန်တော်စနေသားသမီးတွေတွေ့ကြုံလာမယ်ကျွန်တော်ဝန်ထမ်းတွေနဲ့ပတ်သက်တဲ့အပိုင်းခြားဖြစ်ပါတယ်နော်ဝန်ထမ်းတွေနေတဲ့ကျွန်တော်တို့ဒီကိုယ့်ဘက်ကလောက်ဆောင်တဲ့အရာတွေအတိမတ်ပြုခြင်းမခံရတတ်ပါဘူးနော်ကိုယ့်ရဲ့လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးတော့မနာလိုပြီးတော့ထက်လူကြီးတွေကိုတုံမီရှုံမီအရှိတကူအရှိတကူတော့ဖြစ်တယ်အရှိတမျိုးကိုယ့်ရတဲ့မျိုးပြောဆိုတဲ့လူတွေနဲ့တွေ့ကြုံလာတတ်တယ်လက်အောက်ငယ်သားတွေဒုက္ခပေးရတတ်တယ်လက်အောက်ငယ်သားတွေကိုကျွန်တော်ယုံကြည်ပြီးတော့လွှဲထားတဲ့လုပ်ငန်းကိစ္စတွေကပောက်ကမဖြစ်တာအဆင်မပြေဖြစ်တာနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်ဒါကြောင့်လက်အောက်ငယ်သားအကျိုးပေးမှုအမတန်အားနည်းတယ်ဆိုတဲ့အချင်းဒီအပိုင်းခြားတစ်ခုဖြစ်ပါတယ်လို့သုံးသပ်ရင်လည်းဒီနေ့ live ကိုဒီမှာပဲရန်တာခွင့်ပြုပါလို့